ပါလီစောပါဒီကနေ့ဇန်နဝါရီလ12ရက်နေ့နရိစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအေးမြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တရေကံပြင်းရွာကရွာသား60ကျော်ကိုစစ်ကောင်စီတပ်ကကျူးတုတ်ဖမ်းဆီးသွားတဲ့ဆိုတဲ့သတင်း။ကြောက်တော့939တပ်ကို AA ကဒရုန်းနဲ့တိုက်ခိုက်ပြီးတဲ့နောက်စစ်ကောင်စီကလူနေကြေးရွာတွေကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတဲ့ဆိုတဲ့သတင်းနဲ့မြအူးလင်းမွေတောင်စခန်းကစစ်ကောင်စီတပ်သား80လောက်ဟာတက်ဆုပ်သွားတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။စစ်တွေမြို့နယ်ကံပြင်းရွာတင်တဲ့ရွာဟောင်းကရွာသား64ယောက်ကိုစစ်ကောင်စီတပ်ကကျူးတုတ်ပြီးဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။ကံပြင်းရွာဟောင်းကရွာသား54ယောက်နဲ့ရွာသစ်က10ယောက်တို့ကိုဖမ်းဆီးသွားတာဖြစ်တယ်လို့အမည်မဖော်လိုသူဒေသခံတယောက်ကနရိစရာသတင်းဌာနကိုပြောပါတယ်။မနေ့ကမနေ့ပိုင်းမှာရွှေမင်းငယ်စိတ်ကဲနဲ့ကြေးတော်ကြေးဝအကြောင်းမှာစစ်ကောင်စီစစ်ကြောင်းမိုက်ဆွဲခံခဲ့ရပြီးတဲ့နောက်နေ့လေတနားရီကျော်လောက်မှာကံပြေရွာဟောင်းကိုစစ်ကောင်စီတပ်သား60လောက်ပါတဲ့စစ်ကြောင်းတစ်ခုဝင်ရောက်လာပြီးတော့ရွာသား50ကျော်ကိုနောက်ပြန်ကျိုးတုတ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။အဲဒီလိုကံပြေရွာဟောင်းကရွာသား54ယောက်ကိုဖမ်းဆီးသွားပြီးတဲ့နောက်ရွာသစ်ကိုထပ်မံဝင်ရောက်ကဒေသခံ30ကျော်ကိုဖမ်းဆီးသွားတာဖြစ်တယ်လို့ကံပြေရွာသစ်ကဒေသခံတယောက်ကပြောပါတယ်။အဲ့ဒီဖန်စီခံထားရတဲ့အထက်ကရွာဟောင်းကရွာသား30လောက်ဟာပြန်လည်လွတ်မြောက်လာပြီးကျန်တဲ့ဖန်စီခံထားရသူတွေကိုတော့စစ်တွေအမှန်တည်းရေစခန်းမှာဖန်စီထိမ့်သိမ်းထားတယ်လို့သိရပါတယ်။ကံပြေကြီးရွာဟာစစ်တွေရွှေမင်းကန်စိတ်ကန်းအနောက်ဘက်မှာတည်ရှိတဲ့ကြီးရွာတွေဖြစ်ပါတယ်ရှင်။ရခိုင်တော်အေအေကကြောက်တော်မျိုးနဲ့ကန်စောက်အခြေဆိုင်ခမာရ939တက်ကိုဒရုန်းနဲ့ပုံခွဲတိုက်ခိုက်ပြီးတဲ့နောက်အဲ့ဒီတက်ဟာလက်နက်ကြီးလက်နက်ငယ်တွေနဲ့လူနေကြီးရွာတွေကိုအဆက်မပြတ်ပစ်ခတ်နေတယ်လို့သိရပါတယ်။ကြောက်တော်မျိုးနဲ့ကန်စောက်အခြေဆိုင်ခမာရ939တက်ကိုရခိုင်တက်တော် AA ကဒရုန်းနဲ့ပုံရှားတိုက်ခိုက်နေတာဖြစ်တယ်လို့ရခိုင်တက်တော် AA နဲ့နီးစပ်တဲ့သတင်းရင်းမြစ်တွေကပြောပါရယ်။ဒရုန်းနဲ့ပုံရှားတိုက်ခိုက်တာကြောင့်စစ်ကောင်စီတပ်သားတွေထိခိုက်ကြဆုံးတာကိုအသေးစိတ်သိရှိရတာမရှိပေမဲ့လည်းကန်စောက်အခြေဆိုင်939တက်ဟာမနေ့ကနေ့လယ်12နာရီကျော်အချိန်ကစတင်ပြီးဒီကနေ့ဇန်နဝါရီလ12ရက်နေ့မနေ့9နာရီကျော်အချိန်အထိလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတယ်လို့ကြောက်တော်မျိုးနဲ့ဒေသခံတွေကပြောဆိုကြပါရယ်။ခမာရ939တက်ကလက်နက်ကြီးတွေနဲ့ဆက်တိုက်ပစ်ခတ်နေလို့ကြောက်တော်မျိုးနဲ့ကခမောင်းတော်ရှောင်းတူလမုန်သားဂုတ်ပီထောင်အပါဝစတဲ့ကြီးရွာတွေကဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတင်ရှောင်နေကြရတယ်လို့သိရပါရယ်ရှင်။မြောင်ဦးမျိုးကစစ်ကောင်စီတဲ့အခြေရှာစခန်းတစ်ခုဖြစ်တဲ့လင်းမွေတောင်တပ်စခန်းကစစ်ကောင်စီတပ်သားအင်အား80လောက်ဟာစခန်းကနေတက်ဆုပ်ခွာပြီးကြောက်တော်စကခကိုကိုဥတီသွားနေတယ်လို့သိရပါတယ်ဒီကနေ့ဇန်နဝါရီလ12ရက်နေ့မနက်9နာရီအချိန်လောက်ကအဲ့ဒီစစ်သားတွေဟာမင်းမွေတောင်တက်စခန်းကနေဆင်းပြီးတော့မြောင်ဦးမြို့နယ်ရှာရှိပြင်ကြေးရွာအနီးကနေကြောက်တော်မြို့နယ်ဘက်ကိုဥတီပြီးသွားနေတာကိုတွေ့မြင်ရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်အဲ့ဒီစစ်ကောင်စီတပ်သားတွေဟာမနက်9နာရီကနေ17နာရီလောက်အထိလဲကြောက်တော်မြို့နယ်လိမ်မနဲ့ကန်ရှေပြင်ကြေးရွာအကြားမှာကင်မုံဝင်နေတယ်လို့သိရပါတယ်။အဲဒီလိုကင်မုံဝင်နေတာကြောင့်ရခိုင်တော်အေအေနဲ့စစ်ကောင်စီတို့အကြားထိတွေ့တိုက်ပွဲတွေဖြစ်ပွားမှာကိုဒေသခံတွေကစိုးရိမ်မှုတွေရှိခဲ့ကြတယ်လို့သိရပါတယ်။မင်းမွေတောင်စခန်းဟာမြောက်ဦးမြို့အပြင်ကတခုတည်းသောကျန်ရှိတဲ့စစ်ကောင်စီတပ်စခန်းတစ်ခုဖြစ်ပြီးအဲဒီတပ်စခန်းကစစ်ကောင်စီတပ်သားတွေဟာစခန်းစွန့်ခွာသွားကြပြီလို့ဒေသအတွင်းသတင်းတွေထွက်ပေါ်နေပေမဲ့တောင်ပေါ်မှာစစ်သားတချို့ကျန်ရှိနေသေးတယ်လို့သတင်းရင်းမြစ်တစ်ခုကပြောဆိုပါတယ်။ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဖမ်းဆီးထားတဲ့သတင်းသမားတွေကိုပြန်လွှတ်ပေးဖို့လွတ်လွတ်သောမြန်မာသတင်းမီဒီယာကောင်စီ IPCN ကတောင်းဆိုလိုက်ပါတယ်စစ်ကောင်စီရဲ့မတရားဖမ်းဆီးထောင်ချခံထားရသူတွေအထက်ကဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာသတင်းမီဒီယာသမားတွေဖြစ်ကြတဲ့ကိုကောင်ဆက်လင်း MPA ကိုထွန်းသန်းအောင်နဲ့ကိုတော်အောင်အပါအဝင်အကျဉ်းသားတချို့ပြန်လွတ်လာခဲ့ပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဒီကနေ့အချိန်အထိစစ်ကောင်စီရဲ့ဖမ်းဆီးထိန်သိမ်းထောင်ရှားခြင်းခံထားရတဲ့သတင်းသမား190အထက်က138ယောက်ပြန်လွတ်လာခဲ့ပြီးသတင်းသမား52ယောက်ကတော့အကျဉ်းထောင်ထဲမှာထောင်ဒဏ်အတိအကျချမှတ်ခံထားရသေးဖြစ်တယ်လို့ IPCN ကထုတ်ပြန်ထားပါတယ်။အထူးသဖြင့်တော့ဗျာကျွန်တော်တို့သတင်းမီဒီယာသမားတွေကိုမတရားပုံမှန်တွေအတိအပယ်မရှိတဲ့ဟိုဥပဒေတွေနဲ့ဟိုမတရားဖန်ဆီးထောင်ချနေတာဘလို့မှလက်ခံနိုင်စရာလည်းမရှိဘူးရှုံလဲချတယ်နောက်တစ်ခုကတော့ဒါဥပဒေအရလည်းတရားဝင်တဲ့စွပ်စွဲချက်တွေလည်းမဟုတ်ပါဘူးသ
တရင်မီဒီယာကျင်းဝင်းနဲ့အညီတရင်ရယူတင်ဆက်နေကြတဲ့တရင်သမားတွေဟာလွတ်လပ်လပ်လပ်တရင်ရယူတင်ဆက်တာကိုဟန်တာတဲ့ဘလူတာစီနှောက်ရှက်မှုဖန်စီထောင်ရှားမှုမျိုးကိုမဆိုအပြင်းထန်ရှုတ်ချပြီးတော့မတရားဖန်စီခံထားရစေဖြစ်တဲ့တရင်သမားတွေအလုံးကိုလည်းရွှေ့ရှက်မရှိအမြန်ဆုံးပြန်လွှတ်ပေးဖို့လွတ်လပ်သောမြန်မာတရင်မီဒီယာကောင်စီ IPCN ကတောင်းဆိုလိုက်တာဖြစ်ပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ပင်လယ်နေတဲ့ဖြတ်တန်းသွားလာနေတဲ့ကုန်တင်သင်္ဘောတွေကိုဟူသီတပုန်တွေတိုက်ခိုက်နေတာရှက်ရှင်းရက်ဖို့ဗုဒ္ဓဟူးနေ့ကပြုလုပ်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာဆုံးဖြတ်ချက်ချခဲ့ပါတယ်။ဟူသီပြောရေးဆိုခွင့်ရှိသူမိုဟာမက်ဟူသီကအခုဆုံးဖြတ်ချက်ဟာနိုင်ငံရေးကစားပွဲတစ်ခုသားဖြစ်ပြီးအဓိကပြစ်မှတ်ဟာဟာမက်စ်နဲ့ဆစ်ဖြစ်နေတဲ့အစ္စရေးနဲ့အဆက်အသွယ်ရှိတဲ့သင်္ဘောတွေကိုသာဖြစ်တယ်လို့ဆိုပါတယ်။လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ရှာပြီးမှပဲအမေရိကန်နဲ့ဗြိတိန်ဟာယီမင်မှာဟူသီတပုန်တွေကိုစီရေးအရာတိုက်ခိုက်ဖို့ပြင်ဆင်နေတယ်လို့သိရပါတယ်။အမေရိကန်ကုန်တင်သင်္ဘောကဂျက်တိုက်လေယာဉ်တွေနဲ့စစ်သင်္ဘောတွေဟာအင်္ဂါနေ့ညကဟူသီတွေပစ်ခတ်လိုက်တဲ့ဒရုန်းနဲ့ဒုံးကျည်20တစ်စင်းကိုပစ်ရှဟန်တာနိုင်ခဲ့တယ်လို့ဆိုပါတယ်။ယီမင်ကိုနောက်ထပ်တိုက်ခိုက်တာတွေလုံမလားဆိုတဲ့မေးခွန်းကိုတော့ဗြိတိန်ကာကွယ်ရေးဝန်ကြီးဂရက်ရှက်ကစောင့်ကြည့်ပါလို့ဖြေကြားပြောဆိုခဲ့ပါတယ်ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာသတင်းဌာနကထုတ်လင်းတဲ့သတင်းတွေကို www.narinesia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးမှရှင်လန်ကြပါစေရှင်။